အခုတင်မြင်တွေ့နေရတဲ့ကြောက်တုံးဟာဒေါ်လာတန်း60နီးပါးနဲ့ရောင်းချခဲ့ရတဲ့ကြောက်တုံးကြီးဖြစ်ပြီးအန်အိုးစရာအကောင်းဆုံးကတော့ဘယ်သူမှဆိုဒီကြောက်တုံးတွေကိုရှာတွေ့နိုင်တာပါပဲဒီကြောက်တုံးကိုတော့ Geode လို့ခေါ်ပါတယ်အပြင်ဘက်ကကြည့်ရင်တော့တာမန်ကြောက်စီခဲတွေနဲ့ခွဲခြားရခတ်ပြီးမဲ့ခွဲကြည့်လိုက်တဲ့အခါမှာတော့အတွင်းဘက်မှာတောက်ပနေတဲ့ပုံဆောင်ခဲတွေနဲ့ပြည့်နှက်နေတဲ့လိုင်းငုံငယ်လေးတစ်ခုကိုမြင်တွေ့ရမှာပါတချို့ Geode တွေကဈေးပပိုးနဲ့ရောင်းချရပြီးမဲ့တချို့ကတော့ဒေါ်လာချီပြီးလေးလန်းတင်ရောင်းချရပါတယ်ဒါဟာအတွင်းမှာဘာတွေပုံကွယ်နေလဲဆိုတဲ့အပေါ်မှာအဓိကမူတည်ပါတယ်ဒီလိုယရနာမျိုးကိုဘယ်လိုရှားရမလဲဆိုရင်ပထမဦးစွာရှေးအောက်မိတောင်ဒေတာတွေရဲ့ဘူမိဗေဒမြေပုံတွေကိုလေ့လာပါ။ဘာကြောင့်လဲဆိုတော့အဲ့ဒီနေရာတွေမှာ Geode တွေကိုအများဆုံးတွေ့ရတယ်လို့ပါ။အဖျားချုံလက်အထူးဒူလက်တစ်လက်ကိုဂိုင်းဆောင်ထားပြီးနှာခေါင်းပေါက်လို့အခေါင်းပေါက်လို့တွေပါတဲ့အဖူထက်တွေနဲ့လုံးဝနဲ့ကြောက်တုံးတွေကိုရှာဖွေရတာပါ။ကံကောင်းရင်တော့အဲ့ဒီထဲကတစ်ခုခုဟာတင်ရှာနေတဲ့ကြောက်တုံးဖြစ်လာနိုင်ပါတယ်။ခေတ်မီနည်းပညာတွေအရရက်ထပ်ပတ်တွေအတွင်းမှာပဲလူလုတ် Geode တွေကိုဖန်တီးနိုင်ပြီးမဲ့အဲ့ဒီအတူတွေကတော့ဈေးမရှိပါဘူး။အတွေ့အကြုံရှိတဲ့စူးစောင်းသူတွေကတော့နှစ်ထောင်ပေါင်းများစွာအချိန်ယူဖိတီလာတဲ့တဘာဝအစ်စ်နဲ့ရက်တစ်နှစ်အတွင်းမှာတခွဲကံမှာဖန်တီးထားတဲ့အတုကိုလွယ်ကူကူပဲခွဲခြားနိုင်ကြပါတယ်။အစစ်အမှန် Geode တစ်ခုဟာပုံဆောင်ခဲနေတာမကကဘာမြေကြီးရဲ့သမိုင်းကြောင်းကိုပါတဲဆောင်ထားတာပါ။ဒါကြောင့်လေလူတွေကဒေါ်လာတန်းချီပြီးဝယ်ယူဖို့စံတာရှိနေကြတာပဲဖြစ်ပါတယ်။